လမ်းတစ်ရက်ထဲမှကိုအုံးလွင်ဤမိမမစိမ့်တွင်မွေးဖွားသည့်ကလေးကမွေးကလေးကရွှေရောင်စပေနှင့်မျက်လုံးရောင်ကအပြားမျက်လုံးအလေကမျက်စံကအသားရောင်အသားရည်ကနီတတာနှင့်မို့ဘိုးဝင်စားအင်္ဂလိပ်လူမျိုးဟုပြောနေကြသည်ပြီးတော့ရင်ဘတ်တွင်အနီအစင်းအမှတ်ကြီးပါလာပြီးတလက်မခန့်နေဝင်နေသည်မှာထူးဆန်းလာသည်ယောက်ျားလေးဖြစ်ပြီးရုပ်ရည်ကချောမောသည်ကိုလေးချိန်9 ပေါင် 5 အောင်စာရှိသည်ဝဝကစ်ကလေးနှင့်ချစ်စရာကောင်းလာသည်လမ်းတစ်ရက်ထဲမှလူဝင်စားကလေးမွေးသည်ဆိုသည့်သတင်းကြောင့်မြင်ဘူးကျင်သည့်လူများကအာမနာရှာမကြိုးသွား၍ကြည်ကြသည်ဒီကလေးကကောင်းကင်မှလေရင်ပြန်တန်းသွားသည့်အတန်ကြားသည်နှင့်ညာဘက်လက်ကိုမိုးပေါ်သို့ထောင်ကတအားငိုသည်လေရင်ပြန်တန်းဝေးသွားမှအငိုတိတ်သည်ထူးခြားတာတစ်ခုရှိသေးသည်ထိုကလေးကအင်္ဂလိပ်သချင်းတန်ကြားလျင်ငြိမ်သက်နေပြီးအိပ်ပျော်သွားတတ်သည်မိခင်နဲ့ဖခင်ကမြမသားချော့တေးဆိုသိရမလို့ကတ်ဆက်ဖြင့်အင်္ဂလိပ်သချင်းခွေထည့်ပြီးဖွင့်ထားလိုက်ရုံပင်စကားပြောတတ်သောအရွယ်တွင်အဖေကိုတင်မပေးရပါပဲနှင့်ဖာသာဟုခေါ်သည်မိခင်ကိုမာသာဟုခေါ်သည်ပေါမုတ်ကိုနှုတ်စီရိုးစုံနှုတ်နှင့်တုပ်ကျွေးလျင်အလွန်ကြိုက်သည်ဒီကလေးဤအမည်ကိုမိဘများကမိုးလွင်ဦးဟုမဲ့ခေါ်ထားသည်သို့ပေမဲ့အရက်ထဲကလူများကရာဂျာမိုးဂျိမ်းစ်မွန်မင်းသားဤနာမည်ဟုခေါ်ရမှနှုတ်ကြိုးနေကြသည်ရာဂျာမိုးကအိမ်အပြင်တွင်ကလေးတငယ်များနှင့်စော်ကစားနေရမှအိမ်ထဲသို့ကြောက်လန့်တကြားပြေးဝင်ကအခန်းတွင်ပုံအောင်နေတတ်သည်ဟဲ့သားဘာဖြစ်လို့လဲသူမေမစိမ့်တွေကမေးသည်ရာဂျာမိုးကတောင်မအရက်စီသို့လက်ညှိုးထိုးပြသည်ဘာလဲသားရဲ့လာနေပြီရာဂျာမိုးကအတန်တုံတုံရီဖြစ်ပြောသည်သူမေမစိမ့်တွေကအိမ်အပြည့်သို့ထွက်ပြီးတောင်ဘက်အရက်သို့မော်ကြည့်သည်ထိုအချိန်တွင်ပတ်ဝန်းကျင်တစ်ခုလုံးသည်ဘာတမ်းမှမကြားရအောင်တိတ်ဆိတ်ငြိမ်သက်နေသည်မကြပါချေတောင်ဘက်အရက်စီမှလေရင်ပြန်တန်းလာတန်းကိုကြားရသည်ဟောတွေ့လားလာနေပြီအော်ငါသားဟိုးအဝေးကြီးကလေရင်ပြန်လာနေတန်ကိုကြားပြီးကြောက်နေတာကိုထွက်ခဲ့ပါသားရဲ့လေရင်ပြန်ကြီးမရှိတော့ပါဘူးရာဂျာမိုးကနားဆွင်သည်လေရင်ပြန်တန်ကိုမကြားရတော့မှအိမ်ပြင်သို့ထွက်စော်သည်ဒီကလေးလေရင်ပြန်တန်ကြားလျင်အထိတ်တလန့်ဖြစ်နေသည့်အကြောင်းကိုမိဘဘိုးဘွားများနှင့်အိမ်နီးချင်းများကစဉ်းစားမရအောင်ပင်ဖြစ်နေသည်လေရင်ပြန်အယုတ်ကလေးများနှင့်စော်ကစားသည်ရာဂျာမိုးသည်ကျောင်းနေသည့်အရွယ်သို့ရောက်လာသည်ကလေးများအလဲတွင်အသားရောင်စပင်မျက်လုံးများကတမူထူးခြားနေသည်မှတ်ဉဏ်အလွန်ကောင်းသည်အင်္ဂလိပ်စာတွင်ပုံမိုထူးချွန်သည်ဟုဆိုရမည်ဆရာမကတခါတင်ပြပေးရုံနှင့်အလွတ်ရနေသည်တနေ့တွင်ရာဂျာမိုးကသူ၏အဖေနှင့်အမေကိုထူးခြားသောစကားတစ်ခုကိုပြောသည်ငါတို့လေရင်ပြန်ပြက်ကြီးအရှိရိုးမာတော်တဲ့ကတောင်ချေမှာရှိတယ်ဟင်သားစော့ဖို့ဝယ်ပေးထားတဲ့လေရင်ကဟိုးမှလေမဟုတ်ဘူးငါရဲ့ရစ်ချက်စလီကာရဲ့စတုံးလီမန်ရဲ့မောင်းနေလာတဲ့လေရင်ပြန်ကြီးကိုပြောတာဟေးဟင်သားနာမည်ကဘာတူလဲငါနာမည်လားရောဘတ်အင်စတာရာဂျာမိုး၏စကားကြောင့်မိဘနှစ်ပါးမှမျက်လုံးပြူသွားကြသည်လေရင်ပြန်မောင်းသည့်အင်္ဂလိပ်လူမျိုးရောဘတ်အင်စတာဝင်စားသည့်လူဝင်စားလေးဟုသိလာရသည်ငါရဲ့ရစ်ချက်စလီကာရဲ့ကလေရင်မောင်းလာတာဘယ်တော့မှလဲသားရဲ့စစ်ကြီးဖြစ်တုန်းကလीကွာဒီနယ်ထဲရောက်လာတော့အောက်ကစက်တက်နဲ့အဆက်မပြတ်ပစ်တာလေရင်ဝမ်းပိုက်ပေါက်သွားပြီးအထဲကိုလေတွေတိုးဝင်လာတယ်လေရင်ကြီးကဟိုရိမ့်ဒီရိမ့်နဲ့ထိမ့်မရဖြစ်လာတယ်လေရင်ကခေါင်းကိုအောက်ဆိုင်ဆင်းသွားပြီးပကိုးရိုးမှတောင်ကုန်းတစ်ခုကိုဝင်တိုက်မိတယ်ဒိန်းဆိုတဲ့အတန်ကိုကြားလိုက်ရတယ်ငါရင်ညွန်းတော့ပြင်းထန်စွာအဆောင်ခံရပြီးငါငြိမ်သက်သွားတယ်ငါခန္ဓာကိုယ်ဟာပေါ့ပါသွားသလိုပဲရစ်ချက်စလီကစတုံးလီမန်တို့ဟာလည်းလေရင်ထဲကပေါ့ပါစွာထွက်လာကြပြီးအဝေးကိုထွက်သွားကြတယ်ငါအော်ခေါ်တာတော့သူတို့မကြားကြဘူးငါကမီးလောင်နေတဲ့လေရင်ပြက်ကြီးကိုကြည့်ပြီးစိတ်ထဲမှာတမျိုးကြီးပဲလေရင်ပြက်ကြီးဟာသူ့အလိုလိုမီးငိမ့်သွားတယ်ငါကတော့လေရင်ပြက်ကြီးနားကတစ်ပင်မှာပဲหนีလိုက်တယ်အဲ့ဒီနေရာကိုတစ်ခုတ်ဝါခုတ်တဲ့သူတွေရောက်လာကြတယ်လေရင်ပြက်ကြီးကိုကြည့်ပြီးဟာဒါစစ်အတွင်းကလေရင်ပြက်ကြတာကွ
အမေရိကန်လေရင်ကွဖဲ့ယူသွားကြမယ်တစ်ခုတ်ဝါခုတ်သမားတွေဟာလေရင်ကိုသူတို့ပါလာတဲ့အချွန်အထက်ပစ္စည်းတွေနဲ့ထိုးကောထုနှက်ပြီးယူသွားကြတယ်ငါကလေရင်ပစ္စည်းတွေကိုဘယ်အထိယူသွားတဲ့ဆိုတာကိုလိုက်ကြည့်တာပေါ့သူတို့နေတဲ့ခြံထဲကတစ်ပင်မှာခိုကက်နေလိုက်တယ်သူတို့ခြံထဲကတစ်ပင်အတော်များများမှလည်းငါလိုဘဝမျိုးနဲ့နေတဲ့သူတွေအများကြီးပဲငါနေတဲ့တစ်ပင်ကအရွက်ကိုစားကြည့်တော့လဲခါတယ်အသီးကိုစားကြည့်တော့လဲခါတယ်ငါနေတဲ့တစ်ပင်အောက်လာတဲ့သူတွေကိုမလာရဲအောင်၆လန့်လွတ်လိုက်တယ်ဘယ်သူမှမလာရဲတော့ဘူးဒါပေမဲ့ငါနေတဲ့တစ်ပင်ကိုခုတ်လဲပစ်လိုက်လို့ငါမှနေစရာရှာတော့တာပေါ့ရာဂျာမိုးကပြောလက်စစကားကိုရက်လိုက်သည်အဲ့ဒီတော့ငါသားကဘယ်သွားနေတယ်လဲကိုအုံးလွင်ကသိချင်၍မေးသည်အဲ့ဒီအိမ်ကဝက်မကြီးရဲ့ဝမ်းထဲမှာသွားနေတာပေါ့ဟင်နောက်တော့ငါဟာဝက်ထီးကလေးဖြစ်သွားတယ်ငါသွားဆော့အောင်မယ်ရာဂျာမိုးကအိမ်အောက်သို့ပြေးဆင်းသွားသည်လူဝင်စားဖြစ်သည့်သားကပြောသည့်စကားကိုကြားရသောမိဘနှစ်ပါးမှာအိမ်ကြီးချင်းများကိုပြန်လည်ပြောပြမိသည်လူဝင်စားတွေဟာရှေးဘဝအဖြစ်အပျက်တွေကိုပြန်လည်ပြောပြနိုင်ကြတယ်အိမ်ကြီးချင်းကိုမောင်မောင်ကပြောသည်အေးဗျာကျွန်တော်တို့လင်မယားကမမေးပါဘူးသူကကောက်ခံခင်ကပြောတာဗျသူပြောတာတွေကမယုံနိုင်စရာတွေကြီးပဲအခုတော့မပြောပြန်ဘူးသားကဝက်ထီးကလေးဖြစ်ခဲ့သေးတယ်ပြီးတော့ဘာဆက်ဖြစ်တယ်ဆိုတော့မပြောပြန်တော့ရာဂျာမိုးက6နှစ်အရွယ်သို့ရောက်လာသည်အရှိဘက်အရက်သို့မော့ကြည့်နေပြီးတွေးငေးနေတတ်သည်ဘာဖြစ်လို့လဲသားကိုအုံးလွင်ကမေးသည်သားစဉ်းစားနေတာဘာတွေများစဉ်းစားနေတာလဲလေရင်ပြက်ကြီးစီကိုသားသွားခြင်းလို့ဟိုတခါကသားပြောဘူးတယ်လေသားကလေရင်ပြက်ကြပြီးတည်သွားတော့တစ်ပင်မာနေရတယ်နောက်ဝမ်းမကြီးရဲ့ဝမ်းနဲ့ရောက်ပြီးဝက်ထီးကလေးဖြစ်သွားတယ်နောက်တော့ဝက်ထီးကလေးဘဝမှာတခင်ကအရွယ်ရောက်တာနဲ့တတ်စားလို့ဟိုတီလျှောက်သွားနေရတဲ့ဘဝရောက်ရတယ်ဒီနောက်တောင်ဘက်အရက်က9ယောက်နဲ့မိန်းမကြီးစီမှာသွားနေရတယ်မိန်းမဘဝမှာလင်သားမကောင်းလို့မီးတွင်းထဲမှာတည်ဆုံးသွားပြီးနောက်အဖေနဲ့အမေတို့စီရောက်လာတာပဲသားကလေရင်ပြက်ကြီးစီကိုပဲသွားကျင်နေတယ်ရာဂျာမိုးကအိမ်ပြင်သို့ပြေးထွက်သွားသည်ကိုအုံးလွင်ကသူ့သားပြောသည့်နောက်ဆက်တွဲစကားများကိုမစိမ့်တွေအောင်ပြောပြသည်သားသွားကျင်တဲ့စီကိုလိုက်ပို့ပေးလိုက်ပါလားဟာမနှွယ်ရလဲဘကိုးရိုးမှအကျယ်ကြီးလေရင်ပြက်ကြီးကဘယ်နာရှိမှန်းမသိပဲနဲ့သားကလူဝင်စားပဲသူ့ကိုမေးကြည့်ပေါ့မင်းပြောသလိုမေးကြည့်အောင်ပါပဲကိုအုံးလွင်ကနွေရာသီကျောင်းပိတ်ရက်တွင်တော်မှသူတငယ်ချင်းတူထံသွားပြီးဘကိုးရိုးမှတော်တဲ့၌လေရင်ပြန်ပြက်ရှိမရှိစုံစမ်းကြည့်သည်တောင်ကြီးမှာရှိတယ်လေရင်ပြန်ပြက်ကြီးကိုတွေ့တဲ့သူတွေကဟိုပစ္စည်းဖြုတ်ယူဒီပစ္စည်းဖြုတ်ယူဆိုတော့အင်ဂျင်ပြက်ကြီးပဲရှိတော့တယ်ငါသားလူဝင်စားကွာကိုအုံးလွင်ကဖြစ်ကြောင်းကုံစင်ကိုတငယ်ချင်းဖြစ်သူကိုပြောပြသည်မင်းရသားမရောက်ဘူးသေးတဲ့အရက်ကလေရင်ပြက်ကြီးကိုပြောပြနိုင်တာအံ့ဩစရာပဲငါသားအဲ့ဒီနေရာကိုတအားသွားကျင်နေတယ်ဒီလိုလုပ်ပါလားကိုအုံးလွင်ကရွာသားများကိုအကူအညီတောင်းသည်သူသားရာဂျာမိုးကိုလှဲပေါ်တင်ကပဲခူးရိုးမှတောင်ပေါ်သို့သွားသည်ရာဂျာမိုးကဘာစကားမှမပြောဘဲငြိမ်၍လိုက်လာသည်လဲမောင်သည့်ရွာသားနှင့်လှဲပေါ်တွင်ထိုင်လိုက်လာသောရွာသားများ၏မျက်နှာကိုအသေးချာလိုက်ကြည့်နေသည်အဖေရာဂျာမိုးကကိုအုံးလွင်၏လက်ကိုဆွဲကင်ရင်းခေါ်သည်ဘာလဲသားလှဲမောင်နဲ့ဦးလေးကလေရင်ပြက်ကြီးရှိတဲ့နေရာကိုရောက်ဖူးတယ်လေရင်ပြက်ကတန်ပေါင်တွေကိုဖျက်ပြီးလှဲပေါ်တင်ယူသွားတာမြင်တယ်သူ့အိမ်မှာအဲ့ဒီပစ္စည်းတွေရှိတယ်ရာဂျာမိုးပြောလိုက်သည့်စကားကြောင့်အားလုံးအံ့ဩသွားကြသည်လဲမောင်နေသူမှာကိုအုံးလွင်၏တငယ်ချင်းအုံတော်စုရွာသားကိုတင်နိုင်ဖြစ်နေသည်ကိုတင်နိုင်ကအာရပါရရီမောသည်အုံးလွင်မင်းရဲ့သားပြောတာမှန်တယ်ငါလေရင်ပြက်ကတန်ပေါင်ဘယ်နှချောင်းဖြုတ်ယူခဲ့တာလဲ၄ချောင်းဟာငါလုံနေရကိုထိုင်ကြည့်နေသူပါပဲလားမင်းရဲ့သားလူဝင်စားဆိုတာတော့ငါတော့ယုံကြည်သွားပြီကွာကိုအုံးလွင်ကသူ့သား၏မျက်နှာကိုစိုက်ကြည့်နေသည်လေရင်ပြက်ကိုဖျက်ယူတာဦးလေးတယောက်တည်းမဟုတ်ပါဘူးကွဦးလေးနဲ့တူဖျက်ယူတဲ့သူတွေကိုမှတ်မိလားမှတ်မိတာပေါ့အရက်ရှိရှိပိန်ပိန်ပါပါကိုရစားတဲ့လူရဲ့ဆေးလေးကိုသွားနဲ့ကြိုက်ပြီးစကားပြောတတ်တဲ့လူရဲ့တားနေတဲ့သစ်ပင်ကိုတရှိနဲ့ဟိုခုတ်ဒီခုတ်လုပ်တဲ့သူရဲ့နှက်ကိုမကြာခဏညှစ်တက်တဲ့သူရဲ့ဟုတ်တယ်မဟုတ်လားဟာဟုတ်တယ်ဟာ
ကွန်းစားတာကမောင်မျိုးဆေးလေးကိုသွားနဲ့ကြိုက်တတ်တာကစိန်အောင်လက်ကမြင့်တက်တာကဖိုးနီနှစ်ချေခဏခဏညှစ်တာကအေးထွန်းရာဂျာမိုးမျက်နှာကပြုံးနေသည်ကိုအုံးလွင်ကခေါင်းကိုတဆက်ဆက်ညှိနေသည်မင်းနဲ့အတူလင်းရင်မောင်းတဲ့အဖော်နှစ်ယောက်ကရောတယောက်ကတော့မသိပါဘူးမစ္စတာစတုံးလီမန်ကတော့လေရင်ပြက်ကြီးအရှိဘက်ကတစ်ပင်မှာနေခဲ့တာပဲသူနေတဲ့တစ်ပင်မှာတစ်ခေါင်းကြီးရှိတယ်ဝါဝါအသီးလေးတွေအတွဲလိုက်သေးတဲ့အပင်မှာနေတာကိုတင်နိုင်ကတွေဝေကစဉ်းစားနေသည်ပြီးမှအော်ကနတ်ဆိုးပင်မှာနေတာကိုတားအပင်နာမည်မသိဘူးလေတောင်ချီတို့ရောက်လာကြသည်ကိုတင်နိုင်ကနွားများကိုလှဲမှဖြုတ်ပြီးတစ်ပင်ရိပ်တွင်ချီထားကကောက်ရိုးကျွေးသည်ရေတိုက်သည်လှဲနှင့်နွားများကိုစောင့်ရန်ရွာသားနှစ်ဦးကိုထားခဲ့သည်ကိုအုံးလွင်ကကိုတင်နိုင်ကိုမျက်နှာရိပ်ပြသည်ရာဂျာမိုးကရှေ့မှဥဆောင်၍ထွက်သွားသည်ကိုအုံးလွင်ကိုတင်နိုင်နှင့်ရွာသားများကနောက်မှလိုက်သွားသည်ရာဂျာမိုးသည်ရောက်ဖူးသည့်အရက်ဒေသသို့သွားနေသည်ပမာရှောက်လန်းနေသည်ကိုအုံးလွင်ကကိုတင်နိုင်ကိုမေးငေါ်၍ဘလို့လဲဟုမေးသည်ကိုတင်နိုင်ကခေါင်းငိမ့်၍ပြသည်ရာဂျာမိုးသည်တစ်ပင်ကြီးများကိုမော့ကြည့်သည်ဒီနေရာတွေကိုရောက်ဖူးပါလေတောင်ဘက်ရက်သို့လက်ညှိုးထိုး၍ဟိုးဘက်မှာတောင်ပေါ်ကစီးဆင်းနေတဲ့ချောင်းတစ်ခုရှိတယ်ရာဂျာမိုးကပြောသည်ကိုတင်နိုင်ကခေါင်းငိမ့်သည်မိုးရင်းဆိုရင်ရေစီးတအားတန်နေတစ်ဝါသမားတွေတစ်ဝါမျောချတဲ့ချောင်းပေါ့အခုချိန်ဆိုရင်ရေအနှဲငယ်ပဲရှိတယ်ရောက်ဖို့နီးပြီလားကိုအုံးလွင်ကမေးသည်ရှေ့မှာတောင်ကုန်းနှစ်ခုကိုအတက်ဆင်းလို့ရအောင်မယ်တင်နိုင်မှာပါဇက်အဟောင်းသားဖြစ်သွားသည်တောင်ပေါ်သို့မကြာခဏတစ်ဝါခုတ်ရန်လာသည့်သူပင်မှန်မီအခုတွေ့မဲ့တောင်ကုန်းရဲ့တစ်ဖက်အစင်းမှာဘူးသီးလေးတွေပါပြီးတအားမွှေးတဲ့အသီးသီးတွေအပင်ကြီးရှိတယ်အဲ့ဒီအပင်ကနို့ရည်လိုအရည်တွေစီးကြနေတတ်တယ်အဖော်ပါလာသည့်ရွာသားမှမျက်လုံးပြူသွားသည်ဟုတ်တယ်တစ်ဖက်တောင်ကုန်းအစင်းမှာပိန်းနေပင်ကြီးတစ်ပင်ရှိတယ်သူမပြောတတ်လို့အစည်းကိုနို့ရည်လို့ပြောတာကိုတင်နိုင်ကပြောပြသည်ရာဂျာမိုးပြောသည့်အတိုင်းတစ်ဖက်တောင်ကုန်းအစင်းတွင်လူတစ်ဖက်စာရှိသည့်ပိန်းနေပင်ကြီးတစ်ပင်ကိုတွေ့ရသည်ဆက်လက်၍ခရီးဆက်ရာတောင်ကပန်းဆောင်တွင်လေရင်ပြန်အပြက်ကြီးကိုတွေ့ရသည်တော်ရဲသို့တစ်ဝါခုတ်ရန်လာကြသည့်ရွာသားများကဖြုတ်ယူသွားကြသဖြင့်တန်ကျေးတက်နေသောအင်ဂျင်တုံးကြီးသာရှိတော်သည်ရာဂျာမိုးကအင်ဂျင်မှအင်္ဂလိပ်စာတမ်းများကိုအတန်ထွက်၍ဖတ်နေသည်ကျောင်းပညာပထမတန်းသာရှိသေးသောသားငယ်ကအင်္ဂလိပ်စာကိုတွက်လက်စွာဖတ်နေသဖြင့်ကိုအုံးလွင်နှင့်တင်နိုင်တို့ဖွဲ့မှအံ့ဩနေကြသည်လေရင်ပြန်ပြတ်ကြပြီးတည်ဆုံးသွားသည့်နောက်ဝိညာဉ်ဘဝတွင်သူနေထိုင်ခဲ့သောတစ်ပင်ကြီးကိုရာဂျာမိုးကလက်ညှိုးထိုးပြသည်တစ်ပင်၏ပင်စည်းတွင်ဖိုးနီဆိုသည့်ရွာသားဓားဖြင့်ခုတ်ထားသည့်အရာများကိုတွေ့ရသည်ဟိုးတစ်ပင်မှာမစ္စတာစတုံးလီမန်နေတာရာဂျာမိုးကမင်းငေါ်၍ပြသည်တော်ရဲတွင်လေကငြိမ်သက်နေသည်သို့သောမစ္စတာစတုံးလီမန်နေသည်ဆိုသောတစ်ပင်ကြီးမှတည်ရွက်များသည်လေတိုက်ခတ်ထီသည်နှင့်လှုပ်ရဲနေသည်ရွာသားများမှာတယောက်မျက်နှာတယောက်ကြီးကမျက်လုံးများဝိုင်းသွားကြသည်ကဲတားရောက်ခြင်းနဲ့လေရင်ပြန်ပြက်ကြီးစီကိုအဖေရအောင်ပို့ပေးခဲ့ပြီနော်တားကျေနေပြီမဟုတ်လားဒီတော့ပြန်ကြရအောင်နော်ကိုအုံးလွင်ကရာဂျာမိုး၏ပခုံးကိုဖတ်ကားပြောသည်ရာဂျာမိုးကတွေးဝေကစဉ်းစားရင်းလေရင်ပြန်ပြက်ကြီးကိုကြည်နေသည်ရာဂျာမိုး၏မျက်လုံးထဲတွင်မျက်ရည်များရွဝဲနေသည်ရွာသားများကရာဂျာမိုးကိုကြည်နေကြသည်မျက်ရည်များသည်ရာဂျာမိုး၏ပါးပြင်ပေါ်သို့လှိမ့်ဆင်းကျလာလေသည်ရာဂျာမိုးသည်ရှိုက်ခါငိုးနေသည်ဟင်တာဘာဖြစ်လို့လဲအဖေကိုပြောစမ်းကိုအုံးလွင်ကရာဂျာမိုးကိုဖတ်ထားရင်းမေးသည်ငါဒီမှာလေရင်ပြန်ပြက်ကြတော့ကဟိုနိုင်ငံမှာငါမိမနဲ့သားလေးကြံခဲ့တယ်ငါကလေရင်တက်မတော်ကဘိုးလေးကိုအုံးလွင်မှာဘာပြောရမှန်းမသိဖြစ်သွားသည်1945ခုနှစ်တွင်မြန်မာရဲဘော်3ကျိတ်တို့သည်ဂျပန်ကိုအကူအညီတောင်းကဗြိတိရှနယ်ချေတို့အားမြန်မာနိုင်ငံမှတိုက်ထုတ်ခဲ့သည်ထို့သောအချိန်ကာလကဟုယူဆရသောစစ်အတွင်းကပြက်ကျခဲ့သည့်လေရင်ပြန်တွင်တာဝန်ထမ်းဆောင်နေသောလေရင်မှုကကိုအုံးလွင်မစိမ့်တွေတို့လင်မယားထံတွင်လူဝင်စားပြန်ဖြစ်နေသည်အတိတ်ဘဝကိုပြန်လည်သတိရပြီး
လေရင်ပြက်ကြီးရှိရာသို့တွားကျင်သည်ဆိုပြီးပူဇာခဲ့သည်လေရင်ပြက်ကြီးစီသို့ရောက်တော့အတိတ်ဘဝကဇနီးနှင့်သားကိုတရိယာပြီးငိုကြွေးနေသည်တက်တန်းကိုပြန်လဲတွက်မိဆိုပါကအနှစ်50ကျော်ခဲ့လိပြီလေရင်ပြက်ကြစဉ်ကလေရင်မူးမစ္စတာရောဘတ်အင်စတာသည်အသက်25နှစ်ဆိုပါစို့ယခုတက်ရှိထင်ရှားရှိမည်ဆိုပါက85နှစ်ခန့်ရှိတော်မူဌာနေနိုင်ငံတွင်ကြံခဲ့သောဇနီးအသက်သည်လည်း85နှစ်ဝန်းကျင်တော့ရှိလိမ့်မည်တာဖြစ်သူကအသက်50ဝန်းကျင်ဇနီးဖြစ်သူမှာတက်ရှိထင်ရှားရှိသေးသည်လားမပြောတတ်လူဝင်စားလေးကအတိတ်ကိုတရိယာပြီးတန်းတာနေသည်ကိုအုံးလွင်ကသားဖြစ်သူ၏လက်ကိုဆွဲကနွားလဲများရှိရာသို့ခေါ်လာခဲ့သည်ထိုညကသူတို့အုပ်စုသည်တောင်ချီမှာပင်ညစာချက်ပြုတ်စားတောက်ကြသည်ရာဂျာမိုးကညစာစားပြီးနောက်အိပ်ပျော်သွားသည်ကိုအုံးလွင်တို့အုပ်စုကဝိုင်းဖွဲ့ကစကားပြောနေကြသည်ည10 နာရီခန့်အချိန်တွင်ဒိန်းဆိုသည့်အတန်ကြီးကိုကြားလိုက်ရသည်ဘာဖြစ်တဲ့အတန်ကြီးလဲဗျအတန်ကလေရင်ပြက်ကြီးရှိတဲ့နေရာလောက်ကပဲအဲ့လောက်တုံဟိအတန်မြည်ရှိသွားတာတောင်ခမည်းသားကအိယာကမနိုးပါလားကိုအုံးလွင်ဟုတ်တယ်နော်ခမည်းသားကအတိတ်ဘဝကိုတတိယပြီးဝမ်းနေနေတယ်လို့ပဲမယုံနိုင်စရာဖြစ်ရက်တွေနဲ့ကြုံတွေ့ရတာအံ့ဩစရာတော့ကောင်းတာနော်ကဲမနဲ့အစောကြီးပြန်ကြမှာဆိုတော့အိယာဝင်ကြတော့ကိုအုံးလွင်ကရာဂျာမိုးနာတွင်အိတ်သည်ကိုအုံးလွင်သည်တော်တော်နှင့်အိတ်မပြောသေးသဖြင့်တွေးနေမိသည်စောစောကကြေလောင်သောအတန်ကြီးကြောင့်လန့်သွားမိ၏ယခုတော့တတော်လုံးသည်တိတ်ဆိတ်ငြိမ်သက်နေသည်နောက်တစ်နေ့မနက်တွင်သူတို့အားလုံးသည်တောထဲမှပြန်လာခဲ့ကြသည်ရာဂျာမိုးသည်အိမ်ရောက်သည့်အထိဘာစကားမှမပြောဘဲငြိမ်သက်နေသည်လေရင်ပြန်ပြက်ကြီးနှင့်ပတ်သက်ပြီးအားရကျေနပ်သွားသလိုမြင်ရသည်သူနှင့်ရာဂျာမိုးသည်ကျောင်းပညာသင်ရင်အရွယ်ရောက်လာသည်လေရင်ပြန်ပြက်ကြီးနှင့်ပတ်သက်သောအကြောင်းအရာများကိုမပြောတော့မိမိပြောက်ပြောက်ထားဟန်ရှိလေသည်အတိတ်ကိုမေ့သွားလေပြီလားမပြောတတ်သို့သောရာဂျာမိုးသည်မြန်မာအမျိုးသားမျိုးသမီးလင်မယားကမွေးဖွားသောသားဖြစ်ပါလျက်မတိသူများအနေဖြင့်တော့နိုင်ငံသားတူဟုထင်မှတ်ကြသည်မြန်မာစကားမပြောတတ်သူဟုထင်ကြပေလိမ့်မည်ရာဂျာမိုးသည်အမေရိကန်လေယာဉ်မှုတူဝင်စားသည့်လူဝင်စားတူဖြစ်ကြောင်းနှင့်ငယ်စဉ်ကအတိတ်ဘဝများကိုပြန်လည်ပြောပြနိုင်သူမှန်းသာသိခဲ့ပါလျင်